ပရိသတ်တွေလည်းစားသိကျင်တယ်ပေါ့နော်အဲ့ဒါကိုအားပေးကြတယ်ဟိုအမှုညာတွေလည်းလုပ်သွားမှာပါဒီဟာလေးကိုလည်းမပြတ်မကွက်လုပ်နိုင်မှုအမြဲတမ်းကြိုးစားပါမယ်လို့ ထက်ရောက်နေဆိုတာလေဟိုဆိုတာဟိုအရင်ဆုံးတော့အဆုကြိုက်တာပေါ့နော်ဟိုဒါဟို ตัวยูเรียมวงก็สออล่วยบ่อล่วยขอไล่ตาบ่เนาะตรุสิมาตะเกขอตาจ้ะรอขนมขนมจินลูกขอเด้แอนแชมป์หมกดีลูกเลยขอจ้ะเนาะไอ้ยูเรียมวงก็วันสุดแล้วอล่วยอล่วยขอไล่เด้ตบอบ่ไอ้ห่านี้วันสุดโหมาเด้อ่ะที่ท้ายหงยกลูกชิ่งซาปิดเด้ซาปิดเด้จังสออัสอะยังใจดอลิวันสุดอัสอะอายซาตาบ่เนาะกั๊วกูเฉ็ดซ้าเองเนาะอัสอะอายเนี่ยซาปิดเด้ซาปิดเด้จ้ะ โอ้เวลุแล้วไม่เอาโหโควิดกาลอ่ะซ่าดาบ่โควิดกาลจ้ะรอบาลุซ้าเองกาวมันนี่ก็เราว่าไม่ฉะตัดปูยินเนาะไม่ฉะตัดတော့ဒီမှာ SSMB อ่ะอม่าบ่เนาะ YouTube มาสู้อ้าตอกดิฉะปูชายินเนี่ย SSMB อ่ะอม่าฉะท้าได้ไอ้ยูเรียมวงก็ฉะท้าได้ดีโหลฉะปะเมย์สู้ได้หาเลยว่าจี้พี่တော့มาโหฉะผิดตัวดาบ่เนาะตูตู้จ่องดีหาโห ตัดตัวเราเช็ดตัดตัวเราอันนี้ก็เรากูไกรซ้าจริงลูกคณะๆเช็ดซ้าเลยมันจะใส่กูปอกหล่าลูกชิ้นนี่แหละต้งหน่อยเลยคณะนี้เช็ดซ้าถ้าเช็ดซ้าเอาเลยเช็ดซ้าเช็ดซ้าแล้วโหจันเนี่ยมันสู้อติไม่สวยหล่าลูกชิ้นซ้ามล่ะสวยตัวเราหล่ามาสวยลูกชิ้นมันจะเช็ดจุยแล้วตัวเรายาวมาล่ะยาวมาล่ะเปียวเนาะมันยาวเปียวปูบ่เนาะโหอํานาญบอกให้อเมยนี่แหละที่บะซนซีไปยาวน่ะสออเมยอยู่จีเป็นมันเนาะปูไม่ยาวจริงแต่แม้ที่กาละมาดีไ
ပြင်းမှုကောင်းတယ်ဆိုဒီဒီဟာလေးကိုကိုစားသလိုမျိုးလေးလဲစားစေချင်တယ်ဒါပေမဲ့အစုလောက်တော့အဆက်မထဲဘူးအစုလောက်အဆက်ထည့်စားနိုင်မှာမဟုတ်အဆက်ကိုနည်းနည်းရှော့ပြီးတော့အဓိကကတော့ဟိုဟိုအရာအရာသာအဓိကပေါ့နော်အရာသာအရာသာနဲ့ငားဆိုလဲအောင်ဆိုပို့ပြီးတော့ထည့်တယ်အဲ့လိုတေချာလေးလုပ်ပေးထားတယ်ပေါ့နော်အဓိကကိုစားသလိုမျိုးဟိုဒီဟာကိုစားချင်ကြတဲ့လူတွေသွားဖို့မလွယ်တဲ့လူတွေစားလို့ရအ
ဟိုစိတ်ဖူးလို့ပါတယ်ရှောက်ရွက်တို့အဲသူကအစုံမဲပေါ့နော်အဲ့လိုမျိုးပါတယ်ပါပြီးတော့သုံးရတာလည်းငါတိတာငါ့ကိုသုံးပါတယ်ငါတိတာငါ့ကိုသုံးပြီးတော့အဲ့လိုမျိုးအရေးပေါ်မှာချိန်ရတယ်ဟိုသူက มันสู้ซาบูได้ไอ้ไดมันสู้เอาเลิกดาบ่เนาะตะชู่เนี่ยก็จะตาจะตาแท่ดาสิเดโหမျိုးสုံแม้แท่ซาไงกระเผ่แท่ซาสิอ๋อสู้ก็တော့จะจะฉิราวเนี่ยจะฉิราวเนี่ยไอ้งางาตาลงบ่ไอ้หาเนี่ยมันสู้จ่ายเดมันสู้มันสู้จ่ายเดไดนี้มันสู้ดาบ่เนาะไอ้ไอ้ไดนี้โหจะจะอยู่จะฉิราวอยู่อม้า SSN บีอม้าแหละไอ้ไดมั้ยดีไอ้โหမျိုးนี้ฉะปะทาบ่เนาะไอ้ไดนี้มันสู้ฉะทาอธิกอ๋อสู้อัศน์เนี่ยซะซะซะซาจินตรงก็တော့ ပထမဆုံးတစ်ခေါက်ကြတော့နည်းနည်းတိတ်ပြီးတော့မစားတတ်ဘူးပေါ့နော်ဒါမှမဟုတ်တစ်ခေါက်စားရင်စားရင်စားနောက်ဆုံးမှဆိုအရွက်အရမ်းကြိုက်တယ်သူတို့စီမှာအရွက်အစုံထည့်စားတယ်အဓိကပင်စိမ်းပဲပင်ပေါ့ကျင်းဟင်းကားဒီပေါ့နော်ကျင်းဟင်းကားဒီအဲ့ဒါလေးထည့်စားတယ်နောက်ကြမ်းဆိုင်ပေါ့ကြမ်းဆိုင်ပေါ့အဲ့ဟာမှဆိုကြိုက်တဲ့ဟာပေါ့နော်တခြားရွက်လည်းထည့်စားလို့ရတယ်အဲ့လိုမျိုးအရွက်အများကြ
က်ရှာပြီးတော့ချက်ပြင်းနေတဲ့ဒီဟာကိုချက်တက်သွားတာပေါ့စားချက်တုံးကမဆိုအဲ့လိုမျိုးတစ်ခါချက်ရင်တော့မရရအောင်ဆိုဟိုဒီလက်ရမရရအောင်ဆိုအတင်းရအောင်လုပ်တယ်အဲ့လိုမျိုးတော့ဟိုစားချက်ကလေးရအောင်ဆိုဒီရတာကိုကြိုက်တယ်ဆိုဒီရတာအောင်မှတ်ထားတယ်ဒီရတာမရရအောင်ဆိုလိုက်ပြီးတော့လုပ်တဲ့အတွက်ကြောင့်စားချက်ကလေးကစားချက်ကလေးကကောင်းအောင်ချက်တယ်ဘယ်ရက်တွေမှာရောင်းလဲဆိုတော့ဆိုစနေနေ့တော့စနေနေ့အပတ်စဉ်စနေနေ့လို့တော့စဉ်းစားထားတယ်အစတော့ဟိုဟိုဆိုအကြံပေးကြတာပေါ့နော်စနေတနင်္ဂနွေအကြအဲ့လိုနှစ်ရက်လောက်ပြီးတော့ဟိုဂျားထဲမှာနှစ်ရက်နာပုတ်ထူးနေရောင်းပါလားဆိုတော့အခုတစ်ရက်တောင်မှဆိုပို့ဆိုးတာမွေးနေ့နဲ့တိုက်သွားတော့ဒီနေ့ကမွေးနေ့ဆိုမွေးနေ့အခုအလူကနေပြန်လာပြီဆိုတော့ဆိုဒီနေ့ချက်ရတော့မယ်ချက်ရတော့မယ်ဆိုတော့အဲ့လိုမျိုးမွေးနေ့နဲ့စုံသွားတော့နည်းနည်းတော့ပြင်မှန်းတာပေါ့နော်အဓိကပွဲအရေးအတွက်ကဟိုကိုကလည်းလာပြီးတော့ order တင်တဲ့သူတွေအကုန်လုံးကိုစားစီခြင်းတဲ့ခါကျတော့မမကြီးတို့ပွဲ90နဲ့ရက်မလားဆိုမရက်နဲ့ရတယ်တရားထိနိုင်တယ်ဆိုပြီးတော့ပြောလိုက်တာဒါပေမဲ့တရားကျော်သွားတယ်120 130လောက်ဖြစ်သွားတာပေါ့နော်အဲ့ဟာယူဒီယာမွင်ကားကြီးပဲပို့ဆိုးတာဆိုတာဖတ်ထမင်းမှာသွားတဲ့တွဲပြီးတော့ထည့်လိုက်တဲ့ခါကျတော့ဖတ်ထမင်းကလည်းတရားလောက်ဖြစ်သွားတယ်အဲ့ဟာကြောင့်နည်းနည်းပို့ရှုပ်သွားတာပေါ့နော်မွေးနေ့နဲ့တိုက်ဆိုင်သွားတော့အကယ်၍နောက်ပိုင်းရက်တွေမှာရက်တက်တိုးလို့ရမယ်ဆိုလို့ရှင်တော့တိုးမယ်ပေါ့နော်တိုးလို့မနိုင်ဘူးဆိုလို့ရှင်တော့
ီစနေနေ့မှာပဲအော်ဒါပြန်ကောက်မယ်အော်ဒါအရင်အတွက်တော့ပြန်ပြီးတော့ပြန်ပြောရမှာကျန်တဲ့ဟာတော့လွယ်ပါတယ်လွယ်တယ်ဒီအဓိကတော့စိတ်ဖူးကရှားတယ်စိတ်ဖူးကဒီမှာလဲဝယ်ရခက်တယ်ဟိုနေရနေမှားတာပေါ့နော်အခုတစ်ခေါက်ဆိုလို့ရှင်နေရနေမှားတော့အစုလဲကြိုက်တယ်အစုပရိသတ်ဆိုတော့ဒီတစ်ခေါက်သူလက်ဆောင်ပေးလိုက်တယ်လက်ဆောင်ပြီးတော့အမိထဲလို့ရသွားတာပေါ့နော်အဲ့လိုစိတ်ဖူးကတော့ဂျိုပြီးမှားလိမ့်မယ်ပရဲကောလဲတုံတောင်လွယ်လွယ်ကူကူဝယ်လို့ဟိုအများများမရနိုင်ပါတော့အဲ့လိုမျိုးတွားပြီးတော့တန်ဆေးတို့ဘာလို့လိုမျိုးတွားဝင်ရတာမျိုးရှိတယ်။ကေသုံးလုံးကတော့အဓိကအမေကြီးလှုပ်တာပါတော့အမေကြီးလှုပ်တဲ့ဟာဖုံဖုံဝင်ဆိုတော့အခုတွားပြီးတော့လှူတဲ့ဖုံဖုံပါတော့ဖုံဖုံစွန်းတော့ကတ်တဲ့ဒိဋ္ဌံအောင်ဆရာတော့ဦးသူမနာဒီနာမည်လေးကိုပေးပါဆိုလို့ပေးတာပေးပြီးတော့ဆိုလည်းတခြားဟိုဖုံဖုံဒီတဲမှာပဲမေကြီးနဲ့အတူတူလှုပ်ရမလားဆိုတော့အဲ့မှာပဲဆက်လုပ်လိုက်ပါဆိုလို့လုပ်ဖြစ်သွားတာအမေကြီးကတော့ခေါင်းရှုပ်သွားတာပေါ့နော်လာပြီး order တက်တဲ့ဟာဟိုအမေကြီးရောက်တဲ့ဟာတမျိုးဆိုတာတမျိုးဖြစ်သွားတော့နည်းနည်းတော့အလုပ်ရှုပ်သွားတာပေါ့နော်ဟုတ်မွေးကအကုန်လုံးချက်တာဒါမဲ့ဟိုထဟိုပါတဲ့ပစ္စည်းတွေအကုန်လုံးကြိတ်ရတယ်ထောင်းရတယ်ငားဆိုလို့ရှိရင်ရိုးနှွေရငားဆိုအဲ့ငားဟိုမြင့်မြင့်လေးတွေရိုးလေးတေးသေးလေးပါတယ်အဲ့ဟာကိုတစ်ခုချင်းကြီးခြေလိုက်ထုပ်အဲ့လိုမျိုးလုပ်ရတာပေါ့နော်အဲ့ဟာမနေ့ကဆိုငားကြီးပဲရှစ်ပိတ်တာအကောင်60ကျော်တယ်အကောင်60ကျော်ဆိုအဲငါ့ကိုနှွင်ရတော်တော်ကြတယ်တော်တော်ကြတယ်အဲ့ဟာအကောင်လုံးကနှွင်နဲ့တခါလဲအောင်တော့မယ်အောင်တော့မယ်ဒီဟိုအကောင်တော့မယ်ကုံတော့မယ်ဆိုကြာကြီးပဲအဲ့လိုနှွင်ရတယ်ပြီးတော့ကျန်တဲ့ဟာတွေကလည်းအကောင်လုံးကပြုတ်ပြီးကြိတ်ရတယ်ကြိတ်ရတာဒီဘန်အကြီးပဲအကြီးတန်းမှာမှအများကြီးအပြည့်ကြီးအဲ့လိုမျိုးထည့်ထားတာပေါ့သူကအစာပလာများတာအဲ့ဟာကိုကြိတ်ရတာလည်းတော်တော်လေးကြာဝါသနာပါလားဆိုတော့အမှန်တကယ်တော့အဲစားကြတဲ့ဟာပဲဆိုတော့ဝါသနာပါတယ်အစစားကြတဲ့ဟာဆိုဟိုတခြားဟိုအစစားကြိုက်တဲ့ဟာနောက်တစ်ခုရှိသေးရဲ့အဲရခိုင်မုတ်တီတော်အစစားမချက်တတ်ဘူးချက်အင်းကကောင်မလေးကချက်တတ်တယ်ပေါ့နော်အစစားစားတဲ့ဟာမော်လမြိုင်ကချက်ကလက်ချက်ချက်ကလက်ချက်ကိုအစစားကြိုက်တယ်အဲ့ဟာဆိုအစစားရှာပြီးတော့ချက်စားတယ်အဲ့ရတာနဲ့အတူအောင်ပေါ့နော်လို့ချက်စားတယ်အဲ့ဒါလည်းအဆက်ပဲအရန်ဆက်တယ်အဲ့လိုမျိုးအဆက်တွေစားကိုစားကြတဲ့ဟာဆိုလို့ရှိရင်တော့စိတ်ဝင်စားချက်တယ်ဟိုကိုကြိုက်တဲ့အရာလေးပဲအစစားချက်တယ်ချက်တဲ့ဟာတော့မချက်ချင်ဘူးပြင်းတယ်။ကျေးဇူးအရန်တင်ပါတယ်။ဘာလို့လဲဆိုတော့အစကိုယုံကြည်ပြီးတော့ပေါ့နော်။အဲ့လိုမျိုးဟိုအရင်တော့လည်းအစခဏခဏဖြေဘူးတဲ့။ဘာလို့ဆိုဟင်းမချက်တတ်ဘူး။ဒါပေမဲ့ဒီကာလမှာအစချက်တတ်သွားတယ်။ဒီဟာကိုဟိုပြိတ္တတွေလည်းစားစီခြင်းတယ်ပေါ့နော်။အဲ့ဒါကိုအားပေးကြတယ်။အကုန်လုံးကလည်းအစယုံယုံကြည်ကြည်နဲ့အားပေးကြရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဆက်ပြီးတော့လည်းအားပေးပါအောင်လို့အစဟိုအမှုပညာတွေလည်းလုပ်သွားမှာပါ။ဒီဟာလေးကိုလည်းမပြတ်မကွက်လုပ်နိုင်မှုအမြဲတမ်းကြိုးစားပါမယ်လို့ Thank you.